စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်မှုဆောင်ကဆက်ရုံအလုပ်ရုံအလုပ်သမားတွေဟာငွေငန်းခွင့်အတွင်းဖိနှိပ်မှုလောက်ခလာစာအပြည့်အဝမရရှိမှုနဲ့အလုပ်ချိန်များပြားလွန်းတဲ့ပြဿနာတွေဖြစ်ကိုဝန်ဆောင်မျိုးသမီးတွေကိုအလုပ်မခံတာလောကနေထုတ်ပြစ်တာတွေအထိပပေါင်းဆောင်ကနေဖိနှိပ်မှုတွေဆိုးဝါးလာနေပါတယ်။ ဖြစ်လို့ဝင်မယ်ဆိုရင်ကိုဝင်ရှိမှုရှိစေတယ်ကိုဝင်ရှိရဆိုရင်လုံးမခံကြဘူးလုံးအစက်ရုံမှာလုံးနေရင်နေမှာကိုဝင်ရှိတယ်ဆိုလို့ရှင်လေရှော့တဲ့အချိန်မှာပထမဆုံးပါတာဒီကိုဝင်တောင်းတယ်ပါတာပေါ့ဘာဖြစ်လို့လဲဆိုတော့ကိုဝင်တဲ့ဒီကတော့ဒီလုပ်ငန်းဝင်ထဲမှာသူတို့စိတ်ထဲမှာအဲ့ဒီလုပ်သမားရဲ့လုပ်အားကိုအပြစ်မရဘူးလို့ဘူယူဆတဲ့အတွက်ကြောင့်မလို့ဒီလူတွေပါတွေရ
စစ်တပ်အာဏာသိမ်းပြီးနောက်အလို့သမားဖွဲ့အစည်းတွေကစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုကိုညှင်းဆန်ပြီးတော့ဆက်အာဏာရှင်ပြုတ်ကျရေးမှပါဝင်နေရကြောင့်အလို့သမားအခွင့်အရေးအတွက်ဆောင်ရွက်ပေးနေသူတွေကိုလိုက်လံဖမ်းဆီးနေပြီးပြည်တွင်းမှာအလို့သမားအရေးဆောင်ရွက်သူတွေအဖွဲ့အစည်းတွေနဲ့တပ်မကတွေဟာမရှိသလောက်နှဲပါသွားပြီးတော့အလို့သမားတွေဖိနှိပ်ခံရမှုဟာပုံမဆိုးဝါးလာနေတာပါ။အလို့သမားကိစ္စကတော့အာဏာမသိမ်းခင်ရောအာဏာသိမ်းပြီးရောဒီပုံစံတိုင်းပါပဲ။ဒီစေုံတွေကချိုးဖောက်နေရပါလေအခုတော့ပိုများလာတယ်ဆိုတာကဘာကြောင့်လဲဆိုတော့ဖြည့်ရှင်းပေးတဲ့အဖွဲ့တွေကမြေပြင်ပေါ်မှာတိတ်မရှိကြဘူးလေငိုတော့ကတမကလေးလည်းရှိတယ်ဖြည့်ရှင်းကြတယ်အကောင်းတဲ့ခါကျတော့ကျမတို့စီလူရောက်လာတာလည်းနေတယ်နောက်တစ်ခါဒီအဖွဲ့ပေါင်းစုံကနေဖြည့်ရှင်းကြတာဆိုတော့လေအေးနဲ့အားနဲ့ဆိုတော့ဟိုဘယ်လိုပြောမလဲအဲချိုးဖောက်တဲ့လူတွေကလည်းကျမတို့ကကျတော့အဲ့ဟိုတော့ကကျတော့လောရတာကထင်တာမြင်တာရှိရတယ်တပိတ်တွေဆိုလဲကျမတို့တွေဒီဒီအင်းနဲ့အားနဲ့လောက်ကြတာအခုကျတော့ဒီတပိတ်တွေပါတယ်အင်းနဲ့အားနဲ့လောက်ကိုကြတာအချိန်ကြီးတွေအချိန်ခါတွေကမပေးဘူးလေအဲ့တော့ဟိုခံရတာပုံများတာပေါ့နော်အလို့သမားအခုကလာမှာတော့ပုံခံရတာလုပ်ငန်းဝင်ပေါင်းစုံဆက်ယုံအလို့ယုံလူသုံးကုန်ပစ္စည်းထုတ်ဆက်ယုံအထည်ချုပ်ဆက်ယုံကစပြီးတော့ကုန်တင်ကုန်ချလုပ်ငန်းခွင်အထိလောက်သမားအခွင့်အရေးချိုးဖောက်မှုတွေရှိနေပြီးတော့တလမှာအ ਨੇ ဆုံးတိုင်ကြားခံရမှုဟာအမှု20အထိရှိနေတယ်လို့ဆိုပါရယ်ကြီးမားတဲ့အလုပ်သမားအခွင့်အရေးချိုးဖောက်မှုတွေအပြင်လုပ်ငန်းခွင်အတွင်းဖိနှိပ်မှုတွေဖြစ်တဲ့အမျိုးသမီးတွေကိုရုပ်ရင်းကြမ်းတမ်းစွာပြောဆိုတာတကူရီလုံခြုံမှုမရှိတဲ့အဆောင်တွေနဲ့ထားတာအင်သာတွေကိုတန်ရှင်းအောင်စီစဉ်မပေးတာအမျိုးသမီးတွေဓမ္မတာလာချိန်မှာခွင့်ရမပေးတာစတဲ့ချိုးဖောက်မှုတွေဟာလည်းဆက်ယုံတိုင်းမှာကြုံတွေ့နေရတဲ့ပြဿနာတွေဖြစ်ပါတယ်လက်တလောမှာချိုးဖောက်ခံရမှုအများဆုံးကအချိန်မိုဆင်းခိုင်းပြီးတော့အချိန်ပိုခြင်းမပေးတာအလုပ်ချိန်မတန်တဆလုပ်ရပြီးတော့တန်ရာတန်ခြင်းမရရှိတာအလုပ်ထုတ်နှစ်နာခြင်းမပေးတာစတဲ့အကြောင်းအရာတွေဟာအများဆုံးတိုင်ကြားခံရမှုတွေဖြစ်နေတာပါ။အဲ့ဒါမတွေ့ဘူးလေပြောရဲဆိုတမီးရောလိုင်းမှာသူတို့အဝိုင်မပြေးတာလို့ဘာလို့ကလေးတွေကအဝိုင်သူတို့ပါသူတို့အဝိုင်တောင်းတာအဝိုင်မပြေးဘူးလို့ဆိုပြီးတော့ဒီတိုင်းဆင်းခိုင်းတာမှာလေသူတနားယူ30တောင်းတာရဲ့နာ30မရဘူး20ပဲရတယ်သူအဲ့ကလေးကအခု3နာရီ4နာရီလောက်ဆိုပေါ်ဒီဆင်းပြီးတော့အဆင်းပြေပြီးထုတ်ပြရတယ်မှာ။ကျွန်တော်ကမရှိဘူးမှာကျွန်တော်ဆိုကျွန်တော်တို့2နာရီဆို2နာရီ3နာရီ3နာရီဆိုဆင်းပြီဆိုရင်ဒီလိုမှဆင်းဆိုရင်လက်မှတ်လေးရှိတယ်မှာရေ။ခိုးခိုင်းပြီးတော့အခု2နာရီ3နာရီ2နာရီ3နာရီဆိုအိုဒီလက်မှတ်လေးထိုးရတယ်ပြီးကလေးတွေကိုမုတ်ကြည့်လေးကျွေးတယ်။အိုဒီဒီဘိုင်ဆင်းရမယ်ဆို2နာရီလောက်တော့ကလေးတွေနားခွင့်ပြီးခုကမနားအောင်လေ။တောက်လျှောက်ဆင်းရတယ်။ကျွန်တော်တို့ပြောမယ်ဆိုရင်တော့အနာသိမ့်ပြီးတော့မှပုံပြိုးလာတာ။ဟုတ်နေစေစားစေစီရင်ကြီးမနေ့အလုတ်ကအချိန်ကတော့မနေ့6နာရီခွဲရတယ်ညနေ6နာရီခွဲပေါ့ဈာမနားတဲ့အချိန်က12နာရီရတယ်ပြောနာရီခွဲနာရီခွဲပဲနားရတာပေါ့ဂျန်နေဟာတော့အကုန်လုံးအဲ့လိုမတ်တက်ရက်လုံးနေတာပေါ့လာစားသူကနေသားအဲ့လိုရှင်းတာပေါ့တနေ့9000ပေါ့မိန်းကလေးသူ4000ရှိရတော့ပြီးတော့နားရလည်းမပေးဘူးအချိန်လေးကျတော့အရင်များတယ်လေတော့လာတာလည်းနေတယ်မိန်းကလေးဆိုရင်4500ပဲရရွာဒီမှာလည်းအလုတ်တည်းရှားတော့အဲ့ဒါကြောင့်ဟိုဝင်သွားလိုက်တော့အော်ရံကလည်းကျွန်တော်ကတခါမရောက်ဘူးတော့လေအဲဒါကြောင့်မို့သူတို့ကလည်းအဆိုင်ုံမဲ့လူတွေကခေါ်တယ်တဲ့ဆိုတော့လာသာတဲ့တတင်းဝဲဆိုဇီးငင်းဆိုအစတော့အဲ့လောက်ထိတော့မထင်ခဲ့ဘူးပေါ့ဒီလောက်အနေချမ်းပဲအစားချမ်းပဲဆိုတော့ဟောသူကတတင်းဝဲဇီးငင်းဆိုမဆိုးပါဘူးသူတို့အဲ့လိုကြီးဝင်လောက်လိုက်အထက်ရောက်ကမှတကယ်ဟိုထောင်သားတွေတဲ့တော့ဆိုးတယ်လေအဲ့လိုမျိုးပုံစံမျိုးကြီးရွှေနိုင်ငံပုံနှိပ်လုပ်ငန်းမှာနေစားဇီးငင်းတလတတင်းဝဲဆိုပြီးတော့အလုပ်ခေါ်တာတွေကြောင့်အလုပ်ကန်ရှားပါတဲ့နေဒေတာကရန်ကုန်ကိုတက်ပြီးအလုပ်လုပ်ကင်လိုကြတဲ့လူငယ်တွေဟာရရကိုဝင်ရောက်လုပ်ကင်နေရတာဖြစ်ပါတယ်။တရက်ကိုအလုပ်ချိန်12နာရီနေစားအဖြစ်ခိုင်းစေပြီးတော့အလုပ်သမား1000ကျော်ရှိတဲ့ရွှေနိုင်ငံလုပ်ငန်းခွင်မှာမတန်တဆအလုပ်ချိန်အပြင်
အဆောင်စီစဉ်ပေးတယ်ဆိုပေမဲ့အခန်းမရှိဟင်းလင်းပြင်မှာအေးရတာနေထိုင်ဖို့အဆင်မပြေတာစားတောက်ရမှာပြပြဝဝစားတောက်ခွင့်မရှိတာရုပ်စွာအဆုံးအိမ်နာကိုတွားဖို့တော့အဆင်မပြေတဲ့ပြဿနာတွေကိုရင်ဆိုင်နေကြရတယ်လို့ဆိုပါရယ်ဒီမှာတော့ normal ကြီးသူတို့ကမနေ့ကနေ့ကခက်နေတယ်ဆိုမှခမေးစားတင်လာပြီးဝက်သားမှခိုင်းတာပြည့်ရင်အနာရပြည့်ဆိုစစ်တီခွဲပေါ့နော်တကယ်လို့မှစစ်တီခွဲလို့ရဆိုညီမတို့က7နှစ်ကြီးပဲကြိုလို့သူအလုပ်ကနေပြည့်တယ်ကျန်တဲ့3နှစ်ခွဲညီမ OD နဲ့တက်ပြည့်ရင်ပြီးတော့မှ OD ကလူတယောက်ကပေါ့နော်ဒီတလားလို့မှစစ်သားရဲ့ကနေနေဆိုပြီးသူ OD နဲ့3နှစ်ခွဲကြီးတက်ပြီးတော့မှပါပါသူရင်းရက်ဖြတ်ပြရပါပဲညီမတို့ကတော့ခုနိုင်လို့ခုနိုင်ချက်ပြီးတော့တက်ဆိုင်ချင်းပြရတာရမှာဒီမှာအရင်လုပ်ပြရတယ်ဒီဒီယာကြီးတော့လေညီမတို့ကတော့မှဒီပုံစံခက်နေလို့တွေ့ရတယ်သူကဝေလုံးကြနေပေါ့နော်အများနဲ့ဆိုတော့အဲ့လိုမျိုးတွေတော့ရှိရတယ်လောက်သမားခွင့်ရချိုးဖောက်ခံရလို့တိုင်ကြပြီဆိုရင်သွားတိုင်တဲ့အလုပ်သမားကိုအလုပ်ရှင်တွေကကြောချင်းမပြည့်ဘဲနဲ့အလုပ်ကနေထုတ်ပစ်နေရတွေကြောင့်လောက်သမားတွေဟာချိုးဖောက်ခံရတာကိုတိတိယက်နဲ့ငြိမ်ခံနေကြရပါတယ်ကိုယ်တွေပဲပါလို့ဆိုတော့မျိုးတွေအိုယူပြုံးလာပြုံးစေတိုင်ချင်းတွေသွားတိုင်အဲ့ဒါမှာတိုင်ချင်းလေးယူသွားတိုင်သူအဝိုင်းမပြေမပြေဘူးလားမပြေလို့နေလို့ရှင်းနိုင်ရင်မရှင်းနိုင်ဘူးသူသွားတိုင်မယ်ဆိုရင်တိုင်ချင်းယူသွားတိုင်ဒုံတခုသမီးတို့စိတ်ဝင်တယ်မှနေနေမယ်ဆိုရင်တော့မှသူကဘာမှတာဝန်ယူမှုမပြုလို့သမားနဲ့ပတ်သက်ပြီးတာဝန်ခံမှုဘာမှမရှိဘူးသူစိတ်ထဲမှာရှိတာဆိုရင်လုံသမားကိုဘယ်လိုခိုင်းရမလဲသူရဲ့အနေကိုဘယ်လိုဖျက်အောင်လုပ်ရအောင်လဲအဲ့ဒါပဲစိတ်ထဲမှာပြင်ဆင်ထားကြတာလှုပ်ထုပ်နေနာခြင်းမပြေလို့တာကြောင့်အနာသိမ့်ပြီးနောက်အလုပ်ခေါ်ရမှာနေစားတွေကိုပဲခေါ်ကြပြီးတစုံတစ်ခုဖြစ်တာနဲ့အလောက်ကနေထုတ်ပစ်တာကိုအလွယ်တကူလုပ်ကင်နေကြတာဖြစ်ပါတယ်